ိသတ်တွေအားလုံးပဲမင်္ဂလာပါရှင် Health Fix အစီအစဉ်ကနေပဲကြိုဆိုလိုက်ပါတယ်။လောင်တို့ဒီတစ်ခေါက်မှာဆိုလို့ရှိရင်တော့အပူဒဏ်နဲ့ပတ်သက်တဲ့အကြောင်းအရာဆွေးနွေးဖို့ရှိမှာဖြစ်ပါရဲ့ရှင်။အဲ့တော့အခုဆိုရင်လောင်တို့ကြုံတွေ့လာတဲ့ရာသီဥတုရဲ့ဒေါက်လျှောက်ကအပူကပိုပြီးတော့မြင့်တက်လာတယ်။ခန္ဓာရည်ထက်ကိုပိုပြီးတော့ကျော်လွန်တယ်လို့ခံစားရတဲ့အနေအထားတွေကိုပူလာရဲပေါ့နော်။ဆိုတော့ဒီမိုးရာသီလုံးဝအေးမြသွားတဲ့ကာလအောင်မရောက်ခင်စက်ကြားမှာလည်းအချိန်မရွေးဆိုသလိုအပူဒဏ်ကြုံတွေ့ရနိုင်ပါတယ်။ဒီနေ့မှာလောင်တို့ဆွေးနွေးသွားမယ့်အပိုင်းအကြတော့အပူဒဏ်ကိုကြုံတွေ့ရတဲ့အခါပင်ပန်းနွမ်းနဲ့နေတဲ့သူတွေလဲကျကန်ဖြစ်နေတဲ့သူတွေရှိရဆိုရင်တို့ဘလိုမျိုးပြန်လဲပြီးတော့ကိုကနေကုသမှုပေးနိုင်မလဲဘလိုဆောက်ရှောက်ပေးလို့ရမလဲဆိုတဲ့အပိုင်းကိုဆွေးနွေးမှာပါရှင်။ I fix for living လာပါ။အဲ့တော့ဒီနေ့မှာဆိုရင်လေလောင်တို့တွေကနေပြီးတော့အပူဒဏ်နဲ့ပတ်သက်ပြီးတော့ကြုံတွေ့ရတဲ့အခါမှာဘလို့ပြန်ပြီးတော့ကုညီပေးနိုင်မလဲဆိုတာကိုဆွေးနွေးမှာဖြစ်ပါတယ်။ဒီတော့ကိုဆိုလို့ရှိရင်တော့အဆုံနဲ့အသက်ရှူလမ်းကြောင်းဆိုင်ရာအထူးကုဆရာဝန်ကြီးဆရာဒေါက်တာတက်နေဦးကိုဖိတ်ခေါ်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါ။မင်္ဂလာပါလောင်ဝင်းရေ။ Hi Facebook အမတီဖိုးပရိသတ်ကြီးမင်္ဂလာပါခင်ဗျာ။မင်္ဂလာပါဆရာဆက်ပြီးတော့မြင်နေတာလူကြီးတွေအတွက်ပေါ့နော်ဟိုအခုကျတော့လေအသက်အရွယ်ကြီးတဲ့လူကြီးတွေကျတော့လေအိမ်ထဲမှာကြီးကြတောင်းလျှောက်ကမနေနိုင်ဘူးဆရာရဲ့နည်းနည်းလေးအပြင်လေးထွက်ပြီးထိုင်တာရက်ခတ်တာနေကြရဲဆိုတော့အဲ့ဒီကနေလေသူတို့ကဟိုပူတာကိုအရင်ဆုံးထိတွေ့ပြီးခန်းစားကြရတယ်ဆိုတော့လေလူကြီးတွေအတွက်ကိုဆရာဘယ်လိုလေးများဂရုစိုက်ပေးရပါမလဲဟုတ်ကဲ့လူကြီးတွေကလည်းအဲသူကအသက်ကြီးလာတဲ့ခါကျတော့သူတို့ကသွေးလေသွေးလှည့်ပတ်မှုနော်ပုံမှန်ထက်နည်းနည်းနည်းတာပေါ့နော်နည်းနည်းတယ်ပြီးရင်နောက်တစ်ခါကျတော့သူကချွေးထွက်တဲ့ gland နေပေါ့အဲ့ဒါတွေကလည်းနည်းသွားတော့ချွေးရလည်းတိတ်မထွက်နိုင်ဘူးအဲ့ခါကျတော့ကျွန်တော်တို့ကအဲဒါမျိုးတွေဖြစ်တဲ့အခါကျတော့အပူဒဏ်ပို့ပြီးတော့ခံစားရတာပေါ့နော်ဒါမျိုးတွေခံစားရတွေ့ရပါတယ်အဲ့ခါကျတော့ဒီလိုမဖြစ်အောင်ပေါ့လူကြီးတွေကဆိုလို့ရှိရင်ကျွန်တော်ဈေးသွောဝယ်တယ်ပေါ့ဈေးဝယ်တယ်ဆိုလို့ရှိရင်ဖြစ်နိုင်ရင်တော့ကျွန်တော်မနက်စောစောသွောဝယ်တာအကောင်းဆုံးဖြစ်မယ်အဲ့ဒါဆိုလို့ရှိရင်အပူဒဏ်ကိုတတ်တာစင်မယ်ပြီးရင်ဟင်းချက်တယ်ဟင်းချက်တယ်ဆိုလို့ရှိရင်လည်းအကောင်းဆုံးတော့လေဝင်တွေထွက်ကောင်းတယ်သမို့ရင်နည်းနည်းအေးတဲ့နေရာမှာချက်တာပို့ကောင်းတယ်ပေါ့သမို့ရင်ဟင်းချက်တဲ့ခါကျတော့ပူတော့ပူတဲ့ခါကျတော့အပူဒဏ်ပို့ပြီးခံစားရတယ်အဲတကယ်လို့အဆင်ပြေရင်အဲဒီလိုမီးတွေပါရဲ့အများအားလာတယ်ဆိုလို့ရှိရင်တော့အကောင်းဆုံးက microwave တို့ air fryer တို့ဒါတွေနဲ့ဟင်းချက်တာတော့ဒီအပူဒဏ်ကိုတတ်တာစီမှာဖြစ်ပါတယ်ပေါ့ပြီးရင်နောက်တစ်ခုတော့ဒီလူကြီးတွေအပြင်ကနေပြီးတော့ဒီအထဲကိုပြန်ရောက်တဲ့အချိန်ပေါ့နော်ပြောရရင်တော့ပူကနေပြီးတော့အိမ်ထဲပြန်ရောက်တဲ့အချိန်အဲ့ဒီအချိန်နေဆိုလို့ရှိရင်သူကချက်ချင်းရေချိုးခြင်းကိုရှောင်ချရမှာဖြစ်ပါတယ်အဲ့တော့အဲချွေးတွေထွက်လာတယ်ချွေးတွေထွက်လာတဲ့ဟာချွေးတွေကတဖြည်းဖြည်းနဲ့ကိုယ်ခန္ဓာကိုပြန်ပြီးအေးသွားပြီးပြီးရင်ရေလည်းတေချာတောက်ပြီးအဲ့ဒီအချိန်ကြာမှတော့ကျွန်တော်တို့ကရေချိုးခြင်းကိုပြုလုပ်ရမှာဖြစ်ပါတယ်အဲလူကြီးတွေကဟင်းချက်တဲ့အခါကျရင်လေလေဝင်တွေထွက်ကောင်းတယ်ပြီးတော့အေးမြရဲ့နေရာလေးတွေမှာဒါမျိုးလေးတွေချက်တာပို့ပြီးတော့ကောင်းပါတယ်အဲနောက်မီးလာတယ်ပေါ့မီးလာတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအကောင်းဆုံးကတော့ဒီအပူဒဏ်ကိုတတ်တောင်းလို့ microwave တွေ air fryer တွေနဲ့ချိန်တော့ပို့ပြီးတော့အဆင်ပြေနိုင်ပါတယ်ပြီးတော့လူကြီးတွေကလည်းအဲကျွန်တော်တို့ဒီအိမ်ညွက်တဲ့အခါပေါ့နော်အဝယ်စားွက်တဲ့အခါမှာဆိုလို့ရှိရင်ပေါပွားရောင်ရောင်ဝယ်ရမယ်အရောင်ဖြော့ဖြော့တွေဝယ်ရမယ်အနက်ရောင်တွေမဝယ်ရဘူးဒါမျိုးတွေကလည်းဆက်ပြီးတော့လောက်လောက်ဆောင်ရမှာဖြစ်ပါတယ်အဲ့ဒီအပြင်သွားတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကထီးတွေအုတ်ထုတ်တွေဆောင်ရမယ်နေကမျက်မှန်တွေတက်ရမယ်ပြီးရင်အပူဒဏ်အကြောင်းမလို့အသားရင်မလောက်အောင်လို့ကျွန်တော်တို့တနခါကြီးလဲရမယ်ပြီးတော့ဆန်ခရင်တွေပေါ့နော်အဲ့ဒါကြီးလဲရမှာဖြစ်ပါတယ်အဲ့ဒီပြင်သူတို့လည်းဗနက်စီးတဲ့အခါမှာဆိုလို့ရှိရင်ပုတ်ဖနက်တို့ walking shoe တို့အဲ့ဒါမျိုးတွေမစီးပဲနဲ့ပေါ့နော် slipper တွေစီးမယ်ပြီးရင် slipper စီးတဲ့အခါမှာလည်းအောက်ခြေထူထူပေါ့နော်ဒါမျိုးတွေစီးရမှာဖြစ်ပါတယ်မဟုတ်ရင်တော့အပူတွေကနေပြီးတော့ဒီအောက်ခြေကနေပြီးတော့အပေါ်ကိုခန္ဓာကိုယ်ထိသွားနိုင်တယ်တချို့ဆိုလို့ရှိရင်ခြေထောက်တွေယောင်လာတယ်ပေါ့နော်ဒါမျိုးတွေကြုံရတာတေပါဖြစ်တတ်ပါတယ်ဟုတ်ကဲ့ပြီးတော့နောက်တစ်ခုကလူကြီးတွေဆိုလို့ရှိရင်တော့အဓိကတော့ကျွန်တော်အရက်သေးစာတောက်စာချင်းရှောင်ရမယ်ဘီယာတောက်တာကြီးရှောင်ရမယ်ပြီးရင်ကော်ဖီတောက်တာကြီးရှောင်ရမယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါတွေကစီးကိုပို့ပြီးတော့သွားစီတဲ့အတွက်ကြောင့်ရေဓာတ်တွေဆုံးရှုံးနေပြီးရင်ဓာတ်စားဓာတ်တွေဆုံးရှုံးနေပြီးရင်အပူကိုပို့ပြီးတော့ထိစေတယ်ပေါ့နော်ဒါမျိုးလေးဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ကလေးဆရာဒီအခုဆိုတွေ့ရရပေါ့နော်လူကြီးတွေပါကားဂိတ်တွေမှာပူပြီးတော့မေ့သွားတာသတိလစ်တာတို့တွေ့ရရဆိုရင်လေဟိုပေါင်းမင်းကြီးကဘယ်လိုမျိုးလေးများကူညီပေးလို့ရမလဲဆရာအဲဟုတ်ပါတယ်အခုကရာသီဥတုကပူတဲ့အခါကျတော့ဗောနော်အဲပြောရရင်တော့ hint sink လို့ခေါ်တာဗောအပူကြောင့်မလို့မူးမေသွားတော့မူးမေတာဖြစ်ပြီဆိုလို့ရှင်အရင်ဆုံးမလုပ်လဲဆိုအေးတဲ့နေရာအရေးကြတဲ့နေရာကိုချက်ချင်းသူ့ကိုရွှေ့ရမှာဖြစ်ပါတယ်အဲဖြစ်တဲ့နေရာမှာသွားပြီးတော့ဘာမှလုပ်လို့မရပါဘူးအဲ့ခါကျတော့အေးတဲ့နေရာရောက်ပြီဆိုလို့ရှင်အဲဖြစ်နိုင်ရင်အဲရေရှိတဲ့လူဟာရေတိုက်ရမှာဗောနော်ရေရှိရတော့ရေတိုက်ရမယ်ပြီးရင်သူတို့ကအေးအောင်လို့တချို့ဆိုလို့ရှင်အဲဟိုရက်တောင်လေးပါလာရက်ခတ်ပေးရမယ်ပြီးရင်နောက်တစ်ခါကျတော့ပန်ကားလေးပါလာရင်ပန်ကားလေးနဲ့ဟိုဒီဘက်ထရီပန်ကားလေးပေါ့နော်အဲ့ဒါလေးတွေဖွင့်ပေးရမယ်သူ့ကိုအေးအောင်လို့အဓိကလုပ်ရမယ်အဲ့ဒါပြီးရင်တကယ်လို့အဲရေရတယ်ဆိုလို့ရှိရင်ရေစိုးကွေးလေးတွေရေစိုးကွေးလေးနဲ့တုပ်ပေးရမယ်ဒါမျိုးလေးလုပ်ပေးရမယ်ဒါရှေးဦးသူနာပြုစုရေးအစ်မပထမဆုံးလုပ်ပေးရတယ်ချက်ချင်းအဲဒီနှိစက်ရဆေးရုံဆေးကနေတွားပြီးတော့ကုသမှုတွေခံယူရမှာဖြစ်ပါတယ်ဆ
จ้าหน้าที่มีเจ้าหน้าจ้าเลยคู่ลูกยังปูเรียกมาลูเรียเลยก็ยังกันพี่ดามีเลยด้วยอะไรปอนะสอดคู่กูกูปูชัดตัวไปตีเรียกมาแต่เนี่ยพี่มาสู้ยังยังแรงบีบมาเล่าเต้นไหนเลยเล่ามีแต่จ้าชินไหนเนี่ยสอดเสียปูชัดเนี่ยเปลี่ยนทางเนี่ยปูนี่ทามาเล่ามาเล่าเต้นเนี่ยมาเลยอยู่สายชิมเลยสอดเนี่ยเสียไปยาไปบ้างใช่โอเคดีปูดามพี่เนี่ยใช่ไหมวะเนาะเล่ามาเล่าเต้นเนี่ยหาดิช่างไม่ยากเลยบ่อะไรเดียวจนว่าจะมาอยู่ในจิตนาทุกอย่างท่าเรือซีเมนซีแกนี่บ่เนาะอะไรเดียวที่กับพี่พี่จะมาเลยไอ้ข้าจะจนว่าเอเจนซ์ส่งปูส่งเฉยบ่เป็นเช่นนี้สุดเลยเช่นตัวมันเนี่ยเส้นหายันนี่บ่เนี่ยนี่งานไหนด้วยมาบ่ไอ้เช่นสุดเลยเช่นจนว่ามันรู้ว่าเพื่อนเนี่ยเพียงถอยเช่นช่างช้ามาพิบาร์เลยวิ่งแล้วทุกคนจะรอดีในบูเรมาบ่จันโอรอลลูเชนโอช่างช้าไหมในบูเรมาจันโอรกลเลลูช้าอักษรพิลูเชนบ่เนาะรามิโอเลช่างช้ามาพิบาร์เลยပြန်ဒီပတ်ကင်းနေပေါ့ကားပတ်ကင်းနေအခုဒီဟွာတွေမှာဆိုလို့ရှိရင်ပတ်ကင်းနေမှာဆိုလို့ရှိရင်လူတွေအဲဒီကားတွေမှာထားခဲ့ခြင်းပြီးရင်ကလေးတွေထားခဲ့ခြင်းဒါရီတို့လည်းရှောင်ခြင်းရမှာဖြစ်ပါတယ်ပြီးရင်အပြင်ကနေပြီးတော့ဒီအိမ်ပြန်ရောက်တဲ့အခါကျရင်ချက်ချင်းရှည်ချိုးခြင်းကိုလည်းရှောင်ခြင်းရမှာဖြစ်ပါတယ်ပြီးရင်အရက်တေစာတောက်စားခြင်းကိုလည်းရှောင်ခြင်းရမှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ဓစားရေအဓိကကျွန်တော်တို့ကပူရာကြောင့်မလို့ချွေးထွက်ပြီးတော့ဓစားလိုအပ်တယ်ပေါ့လိုအပ်တဲ့အခါကျတော့ကျွန်တော်တို့ဓစားရေတောက်အောင်ဖြစ်ပါတယ်အဲ့ခါကျတော့ဓစားရေမတောက်ဖက်နဲ့ဈေးကွက်မှာရှိရအလွယ်တကူရတဲ့ဟာတွေပေါ့နော်အချိုရေတွေပေါ့အဲ့ဒါကြီးတောက်သုံးခြင်းနဲ့ရှောင်းအောင်ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီအချိုရေတွေကကြတော့ကျွန်တော်တို့ကအပူကြောင့်အကြောင်းမလို့ဘာဖြစ်လဲဆိုတော့ခဏခေါရေတက်ကဆုံးရှုံးတယ်ဟုတ်ကဲ့ဆုံးရှုံးတဲ့အခါကျတော့အဲ့ဒါကိုရေပြန်ဖြည့်ဖို့အတွက်ကျွန်တော်ရေတောက်ဖို့လိုအပ်တာဟုတ်ကဲ့အဲ့ဒါကိုသူကရေတောက်တဲ့အချိန်မှာရေမတောက်ဖဲနဲ့အချိုရေတောက်လိုက်တဲ့အခါကျတော့အချိုရေတက်မှာပါတယ်တကြားတက်ကအဲရေတောက်ခြင်းနဲ့စိတ်ကိုညှော့သွားစေတယ်ညှော့သွားစေတဲ့အခါကျတော့ကျွန်တော်တို့ကရေကမတောက်ခြင်းတော့ဖြစ်သွားတယ်အဲ့ဒီအချိန်မှာကိုယ့်ရဲ့ dehydration ဆိုတဲ့ဒီရေတက်ဆုံးရှုံးမှုအဆက်ပြီးတော့ဆက်ရှိနေမှာဖြစ်တယ်ဒါကလည်းအရေးကြီးတဲ့အတွက်ကြောင့်မလို့အချိုရေကိုလည်းမတောက်သုံးနေပါဘူးဟုတ်ကဲ့ပါဆရာဒါလေးကအယူဆတွေပေါ့နော်ဆရာကဲထပ်ပြီးဆရာမှာကျင်တာလေးရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့အဲ့ခါကျတော့ဒီလိုရာသီဥပူလာပြီဆိုလို့ရှိရင်အဓိကဖြစ်နိုင်တဲ့လူတွေကလူကြီးတွေပြီးတော့ကလေးတွေပေါ့နော်ကလေးတွေအဲ့ဒါတွေကပို့ပြီးတော့ဖြစ်နိုင်တယ်သူတို့ကအများအတန်းအဲဒါရာသီဥပဘယ်လောက်ဆက်ဒီဂရီဆန်စီယက်ရှိပြီလဲပေါ့အဲ့ဒါကိုအများအတန်းကြည့်ရမှာပေါ့နော်အများအတန်းကြည့်ပြီးတော့အပြင်ထွက်တာတွေကိုလည်းတတ်နိုင်သမျှရှောင်ရှားမှာဖြစ်ပါတယ်အဲဒီလိုအဲမဖြစ်မနေအပြင်ထွက်ရမယ်ဆိုလို့ရှိရင်လည်းကျွန်တော်ရှင်းရပြောသလိုပဲအဲပြောရရင်တော့ထီးနဲ့ဖက်နှက်မပါຫນွေကမှတိဆိုတော့ပဲเนาะအခုနေမှာဆိုလို့ရှိရင်ထီးနဲ့ဖက်နှက်တင်မဟုတ်ဘူးပေါ့ကျွန်တော်ကတော့ဗာလေးလှုပ်စေချင်တယ်ဆိုတော့ဒီအဲဓစားရေပေါ့เนาะဓစားရေပူလေးတပူပါစောင်းတော့ပါလို့ပဲပြောချင်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုတေချာလေးရှင်းပြပေးတယ်ဆရာကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်လာဝင်းရေဟုတ်ကဲ့ပါဆရာဆွေးနွေးပေးသွားတဲ့အပိုင်းဒီမှာဆိုလို့ရှိရင်တော့အပူဓာန်ကိုကာကွယ်ဖို့အတွက်အပြင်ကိုအပူဓာန်နဲ့တကယ်ကိုရင်ဆိုင်လာရပြီဆိုလို့ရှိရင်ဘယ်လိုမျိုးနောက်ဆက်တွဲအနေနဲ့ဂရုစိုက်တင်လဲဆိုတဲ့အပိုင်းကိုလည်းပဲဆွေးနွေးပေးသွားတာဖြစ်ပါတယ်ရှင်အဲနောက်နေ့ဒီမှာလည်းမတူညီတဲ့အပူဓာန်ကာကွယ်မှုကုသမှုနဲ့ပတ်သက်တဲ့အကြောင်းအရာဆွေးနွေးဦးမှာဖြစ်ပါတယ်ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်ချင်ပါတယ်ရှင်နောက်နေ့ပြန်ဆုံပါအောင်မယ်နော်ဘိုင်ဘိုင်အခုပြသသွားတဲ့ Healthfix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyong Play Application မှာကြည့်ရှုလို့ရတဲ့အပြင် Pyong Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်။ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Healthfix အစီအစဉ်။